Nama idol cincu pelanggan itu nama nange Muji ngamu nek Tangji Mandali. Mula mai, penting sahre Muji limu ma awmian zua cinta busy kebi. Korang tiket sekuja si mumi aro. Tangji limu ma secaya, Mandali limu ma yang nasi. Mula mai limu ma seniyo. Penting limu ma seniyo susu bang caw seniyo potak hebare. Jadi kamera, Muji ngamu nek langsung limu pide nama nange CY limu ro Yangon si limu roji leba. ยังคงมีมาเนี่ยมาไอเดียของวิญญาณเสียงใหญ่โมสองในนี้ดูดีกันแต่ชาวมิวริแท้ยี่ด้วยปุ่มยานาอุตุยามาเลยถ้าเป็นแต่ชาวมิวริมาเสียงใหญ่โมมันมีอะไรด้วยในนี้ยังกับใหญ่โมวันนี้จะเลยยังคงหาเราสองคนยืนเทียดด้วยแล้วเสียงใหญ่ดูดีกันเราจะเก็บกูเองเนี่ยอะไรมาเลยนะ เนี่ยมาไอเดียยังคงกูยาวสีลาบาบี Yang kami ini ni mah jauh yang kong seilo cawe ya, ni mah airo atas sesebut sate marome. Okay, alo eh. Kang Song kepiah bija mai Tai Dong yoga le, sendiri pilih bisro, yang kami ini atas sesebut sate no mama. ยังงงอยู่เอ๊ะแต่เสียงมือเป็นธรรมนี่ด้วยเป็นธรรมเอาส่งใจมองวิญญาณเราวิลเลียนอองมาตัวที่กายเราเล่นหลังคาชินอมชีดิวทำไมฉันสุราวันนะมาวิลเลียนอองอ่ะแต่สกุลเนี่ยถ้าชีดิวไปไหมคลีเดียวซาดิมินี่เจ้าเสียเดียวกี้เล็ดดีดีเดียวบ้างเจ้าชายเจ้ามาชินอมนัดแต่งคลีเดียวเป็นไอ้ปงนี่ถ่ายสุเลตุกระโดดมีมีอาซาอยู่ลงทางอ่ะบอกเดี๋ยวเราเก้าเมื่อเสียบ้าง เราเซโร่เซโร่ชาเราไม่ใช่เดียวเราไม่ใช่เราเป็นเดียวฮัลโหลมิงลาบ้าฮัลโหลมิงลาบ้าจุนอันนั้นเราวิลเลียนอ๋องลูกเขาบาร์เร่จำเป็นเนี่ยมีเอาไปมูเซมิโอเน่จุกอบันเซมิโอเน่ลายอชินเดียจุกอบันเซมิโอเน่ Ready to be so insatiable, yeah, we know. Why so Paris so serious? Acting so damn mysterious. You got the hill so high and the hill so high. Even they have a good time. Everybody look to the left, yeah. Everybody look to the right. Can you feel that? Yeah. We pay with love tonight. It's not about the money, money, money. We don't need your money, money, money. We just wanna make the world dance. Forget about the price tag. Ain't about the cha-ching, cha-ching, ain't about that, yeah. Bubbling, bubbling, wanna make the world dance. Okay. That the chance really gone. You know, Lu Abadia performance, you look less well, Dali, let the boy jar. Oh, Yongji Zuan, let's Rale Jai. Villian on track. I go from Mount Sabi, your PB bomb. Yes. Okay. Yes, Bashi. Mala, yes, Bob. Yes, Bob. แกเอาบาบีมาลาบิโอโก้ทิกเก็ตเลี้ยวอยู่บ้างเช่บ้างเช่ยูสุกมาเช่เช่ยูสุกมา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 เช่ยู
it ain't like you to hold back. တင်းငိမ်ချုံများတဲ့တန်လေးနဲ့ဒိုင်နေကိုအပြည့်အဝဖန်ဆားထားနိုင်သူတွေကဘယ်သူများဖြစ်နေမလဲ။မကြခင်မြင်တွေ့ရတော့မှာပါ။အခုချိန်မှာတော့ပြိုင်ပွဲဝင်၃ရဲ့တီဆိုရှင်မြိုင်မှုကိုဆက်လက်ကြည့်ရှုရတော့မှာပါ။သူတို့တွေကတော့ဂျပန်အယုံမလေးလို့ချစ်စရာကောင်းနေတဲ့မိုမိုတက်လျာကျော်ထူးခြားတဲ့ performance တစ်ခုလုပ်ပြဖို့ရည်ရထားတဲ့စအောင်ထွန်းလေဒီကာကာလို့အဆိုတော်ဖြစ်ရှင်ပါတယ်ဆိုတော့မြစ်စုတကားမှာသူတို့တွေရဲ့ရှင်ပြိုင်မှုကတော့ဒိုင်းတွေကိုအကြိုက်တွေးစေနိုင်မှာမလားအိမ်မက်ကဘာဖြစ်ချင်တာအာသမီးရဲ့အိမ်မက်ကလေဒီကာကာလိုမျိုးလीဟဲ့လေဒီကာကာလိုတယ်အာပရိသတ်ကြီးကိုလေအဲ့လိုထူးဆန်းတဲ့အရာတွေနဲ့ခြားပြချင်ဟလာတော့ကျွန်တော်အခုတော့ freelance MC လုပ်ပါတယ်တခါလေပွဲတွေပါရရင်တော့ကျွန်တော်လုပ်ဖြစ်ပါတယ်ပြီးတော့တကယ်ချင်းနေတချင်းလေးပါနေပါဆိုပါတယ်ဘသူအားကြလဲညီမအဲ့လိုမျိုးဟာကာတွန်းနေကြည့်ကာတွန်းနေကြိုက်တယ်။အော်ဘယ်သူနဲ့တူရလဲထင်တယ်။ကိုကကာတွန်းရုပ်နဲ့ဆို
အဲ့လိုတော့မထင်သမီးဘယ်မျိုးနေလားဆိုတာလဲခင်ဗျာဒီနားလေးဟောဒီနားလေးနေနေလေးပေါ့ Show the cure show the painShow the only thing I wanna touch. You're gonna miss me by my hair. You're gonna miss me everywhere. Oh, you're gonna miss me when I'm gone. Here you see, penny name, my lips are too chubby, too chubby, too chubby. Till the years end. You see, that's a good idea. Penny name, my mom, my dad, they hold you down, jangle down, they make you. I'm here to change so much. I change so much. See ya.တော်ရသည်ရေနှုတ်ပါနော်ဒီပြိုင်ပွဲဝင်၃ယောက်ကတော့နောက်တဲ့စိတ်ကိုဆက်လက်ရှင်ပြိုင်ဝင်မရရှိခဲ့ကြပါမယ်ဒဏ်တွေကိုထူးခြားတဲ့ခံစားမှုတွေပေးစားနိုင်ခဲ့တာကတော့အမှန်ပါပဲဗျာဒီတစ်ခါအလဲကျလာတဲ့ပြိုင်ပွဲဝင်ကတော့ဝေလင်းခေါ်ရီယိုရဲ့အလဲပါအာမအဲ့တော့မှဝမ်းနာဖြစ်သွားတော့မလွယ်ဘူးဒီမျိုးပညာလမ်းကြောင်းကျွန်တော်အရင်ရှောက်ချင်တဲ့လမ်းကြောင်းဂီတလမ်းကြောင်းဒါပေမဲ့တကယ်လို့ဖြစ်ခဲ့ရမယ်ဆိုရင်ကျွန်တော်ရမ်းပြောင်းပါဦးရီယိုကသူ့ကိုသူပြိုင်ပွဲပြိုင်တဲ့အခါစိတ်လှုပ်ရှားတတ်တဲ့အခက်အခဲတခုကြောင့်ချေချော်လက်ချော်ဖြစ်မှာတော့စိတ်ပူနေပါတယ်တဲ့ဗျာမင်္ဂလာပါရှင်မင်္ဂလာပါအော်ကျွန်တော်နာမည်ဟာဝေလင်းပါရီယိုလည်းခေါ်ပါတယ်ဘယ်တဲ့ချင်းနဲ့စပြီးတော့ဆိုကြလဲအချင်းနာလိုက်ဟိုဝေလင်းသွားငုံမဲ့တင်ညာလေးတဲ့လေပြင်းလေးတွေမာမင်းများလားငါရှောင်းရလာတဲ့ပြည်ပဲလေမပြန်ချက်သွားနှကန်လေးများပိုင်ရှင်မဲ့တဲ့ညာတဲ့တွင်မှာအချိန်ကစားတဲ့သူရဲ့ဆွေးသွားရအောင်လို့ရတဲ့ငါမျောလေးချက်ကြည့်ခဲ့သူပါအသေးများကွေးရအောင်လို့နေရဆက်လို့ထားရတဲ့ငါစားကလေးကရှောင်းပေးသူပါငါပါပြီตาลีตုံးแล้วลาได้กาลาแล้วลาได้หว่าだใบแม้ดีขนาดงนาซงหาเลยลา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 สิไอ้ห่าเนี่ยสิตาไอ้มาไอ้หลุไม่ตั้วเบเนี่ยเมโลดิกไม่ผิดปูตาเยยောက်ติเนี่ยอโชกวยไม่อยากปูไอ้หลุนี่ตีนเนี่ยลีตาตุยอ่ะดาตาโกเนี่ยตะติไม่ท้ามีดาผิดเลยมั้ยตะติท้ามีตาญินน่ะอมาได้จีดันติโอเค decision time ชาบาบีนี่เนี่ยกาลาลีတော့ရှိဟုတ်အကိုကြိုက်တယ်ဟုတ် yes ကျေးဇူးပါကျေးဇူးတစ်ချက်調査めるアマカンないの。アマアマカン。調査め。Yes。けどは。さあ、アマやばばび。え、ウェイはいいや、たてな。え、ウェイはね、ぶりちゃ。パラレラな、な。で、ラパレねて、ランを口やにさびよ、調査ないまび。マイロ。ダウンせ。あ、高層調査進展とあれ、リオがろ、なおてせんをさらに進展にやがけばびや。ဒီခါမှာတော့အသက်28နှစ်ရှိပြီဖြစ်တဲ့လီဆူတိုင်းရဲ့သူလေးအဲလီယာနဲ့အသက်16နှစ်သာရှိသေးတဲ့ပြိုင်ပွဲဝင်ညိုမီမီထိုးလို့ရဲ့တီဆိုရှင်ပြိုင်မှုတွေကိုတွေ့မြင်ကြမှာပါမာလာဆောင်ပြည်လန်းရှိမှာပေါ်မလာတော့မိုးနဲ့ဆောင် Get the by Shirley Sweetie Hey Get the then we down die ไอ้เจ้ยามีมิงลิเมบาลาซองมาล้วนลุสวยอะเรว่ามามงโตเจอะกองซงเมว่าหามันตะเจโลเบกเวเอลเวเซมญินเนบาทิปเตเซมญินเนนาวปี้ยังกองตาเมကြောင်တအောင်ကြိုးစားကွယ် Hey စိတ်မငင်းနဲ့ဘာတို့ခါမမကြောင်နဲ့လာပါစေကွယ်စိတ်မငင်းနဲ့စိတ်မငင်းနဲ့ရိုးရိုးသားသားပျော်ရွှင်စားနေမယ်ရပြီရပြီရပြီအမားတို့ကသမီးအခုဆိုရဲဟာမှာဘာတွေ့ရလဲဆိုတော့သမီးဆိုတဲ့အမျိုးအစား jazz လား bossa လားဒါမှမဟုတ် pop လားဆိုတော့အဲ့ဒီပုံမှန်မူတည်ပြီးသမီး beat လေးတွေတိုင်မင်းလေးနဲ့တွားရမယ် decision time လေးချပါမယ်ဒီနေ့တစ်ခါမှပြန်ဆုံမယ်ဟုတ်ပြီခါ yes thank you down the range say me in there about to to say me in there သမီးတိုင်မင်းလေးတော့သိချာပါမလေး yes No. Okay. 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 Okay
settle down that you အရှိမကလေးကတင်းငိမ်ချုံများတဲ့တန်လေးနဲ့ဒန်နီရဲ့စိတ်ကိုပြေဝဖန်ဆန်းနေသူလေးကတော့ဒီမရဲ့နာမည်ကတော့မင်းရင်းစီလို့ခေါ်ပါတယ်ဒီမကတော့ဟိုရောင်လူမျိုးပေါ့အဖေကတော့အမေကကြတော့ကာကြားပေါ့အဖေကြောင့်လည်းပါတယ်လို့ပြောတယ်ဒီကလည်းမိကလေးကစနေလေတင်ပေးတယ်နောက်မှအပြင်ကြောင့်လည်းစကားပြောဖြစ်တယ်။ဒီထဲမှာပေါ်ရဲဆိုရဲပြည့်ဝတဲ့ပြီးခဲ့တာ။ဘယ်လိုမျိုးစိတ်နဲ့ဆိုလဲဆိုတော့အပြင်ကပြောနေခဲ့တဲ့အမေရောလူပဲပေါ့။စူကောင်းတဲ့I hate to turn up out of the blue uninvited but I couldn't stay away I couldn't fight it I had hoped to see my face and that you'd be my mom and me ရတော့တည်ငြိမ်ချိုးများတဲ့တန်လေးနဲ့တန်ရင်းရဲ့စိတ်ကိုပြေဝဖန်ဆားလို့နေပါပြီ Never mind I'll find someone like you I wish nothing but the best for youDon't forget me, I beg. I remember you said sometimes it lasts in love, but sometimes it hurts instead. Yay. I'm on the chant. Ding ding, kaga shonle. Yon chi la rima sun like bane.And the LM Yabse, Sukin Lenwe Pipse, a train IT Shan Achunze, Jenha Petri We Wale, and Nagam Yamma Might Nilebe, Odibuare Latre, Chopene, Nolan Ted Zondi Yamma Bawen Bade, Base Yame and Dag Up Yo Me.ကောင်းဆုံးတီဆိုရှင်နေသွားတယ်မင်းလေးစီကိုခံနေတော့မှတ်ချက်တော့မပြီးတော့ပဲ golden ticket ကိုတန်းပြီးပြေးလိုက်ပါဗျာခွင့်ယူပါတယ်မင်းလေးစီရေအခုတခါရှင်ပြန်ရမယ်ပြိုင်ပွဲဝင်ထုံလန်းအောင်ကရောဖန်တွေမျောလင့်နေတဲ့စုပ်ကောင်းသူတယောက်ဖြစ်နိုင်ပါ့မလားမင်္ဂလာပါမင်္ဂလာပါဟောကဲတနာမေကိုပြောပြီးမိတ်ဆက်ပါအောင်ရှင်ဟုတ်ဖုံလောင်းလို့ခေါ်ပါတယ်ခင်ဗျာတို့တွေရရောအောင်ပြဒီပွဲကိုဘယ်လိုဖြစ်လို့ပြန်မြင်တာလဲကဲပြောပါအောင်ဟိုအဲ့လိုအမေက Facebook ကြည့်လိုက်တာအဲ့မှာအဲ့မှာမြန်မာအိုင်တော့တွေ့လို့ပြောနေဒါဆိုအမေအဖေရပါအားပေးတယ်ပေါ့အမေမသိဘူးရအမေမသိဘူးဟုတ်ကဲ့အဲ့ဆိုဘယ်သူတွေသိလဲအမေမသိကျွန်တော်ညီမလည်းကျွန်တော်နည်းယောက်တယ်တော့ဘယ်သူမှမသိသေးဟလာညီမလေးလိုက်အားပေးတာညီမလေးညီမလေးပါကကဲဒါဆိုလို့ရှိရင်ညီမလေးပါသူလည်းဘယ်လိုဆိုတယ်ဘလို့အမားတို့က comment ပေးတယ်ဆိုတော့သိအောင်သူ့ကိုပါခေါ်လိုက်ရင်ကောင်းမှတင်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဆင်ပြေမလားဟဲ့သမီးသမီးကပါပြိုင်မှာဆိုဟုတ်အဲဆိုအကိုကြီးအခုပြိုင်တာသမီးဒီနားလေးကနေကြည့်နေရမယ်ဟုတ်တယ်နော်ထိုင်လို့ရလားမသိရပါဘူးရတာပေါ့ရတာပေါ့အဆင်ပြေသလို relax ထိုင်ပြီးဆိုပါ Yeah they got you me No Don't pay done me Me didn't lay Me didn't lay Na pyan cha yin Ba jaw mo nga lon si ni Na yin ma le yin a dai me me Che twe ha le Ma go song de the yue Nga ro nu uBut so nice and waiting lay Take on gine mine nga Do the body to cool on mine nga Myoni nye, myoni ze ba Niyao te Comment ma pe kin nyama le o ba so khai ya ma la Okay na? Okay na? Okay na? Tiao tle si bo Tami na me a Nimpan Phe Win lo kho ba de Nyama le ready so yin so lo ya bi na Nga men che ko na le deLone day na mena ma shiba Malo day ma da Mewe ga ne da la ya ma Nga men saiko ti ba de Han sang zin na e Selo ne ti tui Mong me a ge to
ngashong bide na yu ba men shima asenten be yabi tamile yabi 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 tamile hoke ba shin hoke ba hoke ba ko ya so dat ba re vocal trainer byaw phit daw le tan le tat tat ye ye le no khon lo tat lat pa pa le di chu daw le nim ma le nan ban phe wen ba no အကောပြစ်သူခုံလောက်အောင်နဲ့ညီမပြစ်သူနေပန်ထင်ဝင်တို့ကိုဒိုင်းတွေကဘယ်လိုအဆုံးဖြတ်ပေးမလဲဆိုတာကိုတော့မကြခင်မှာမြင်တွေ့ရမှာပဲဖြစ်ပါတယ်ဗျာ ညီမအိုက်တော့မှပြန်လဲကျေစွာလိုက်ပါတယ်ကဲဒိုင်းတွေကသူတို့နှစ်ယောက်ကိုဘယ်လိုဆုံးဖြတ်မလဲဆိုတာကိုကြည့်လိုက်ကြအောင်မြန်မာလေးနန်ပန်ဖေးဝင်ပေါ့နော်မြန်မာလေးတခုတတိပေးခြင်းနဲ့မြန်မာလေးကလှောက်အောင်လဲဆိုတတ်တယ်ဟိုအထက်တောက်တွေလည်းမှန်တယ်ဒါပေမဲ့မြန်မာလေးအတက်ကလေးကြီးကြမ်းနေနာတတိထားပေးပါလို့ဒီစီစဉ်လေးမှာတယောက်ကိုယူချလိုက်မယ်ဆိုတော့တယောက်ကပြုံးနေတာလေးတယောက်ကအားပေးတာလေးကိုကျွန်တော်မြင်ချင်တယ်နော်မြန်မာလေးပဲဖြစ်ဖြစ်ကိုကြီးပဲဖြစ်ဖြစ်နော်ဟုတ်ကဲ့ကျွန်တော်ကတော့ဖုံလက်အောင် yes ပါမြန်မာလေးကတော့ sorry ပါ no ပါနောက်တစ်ခါပေါ့မြန်မာလေးရေနော်နောက်နေ့ပြန်ကြိုးစားတာပေါ့အကိုဖုံလက်အောင်တော့ကတော့အမ yes ပါရှင့်။အဲ့တော့သမီးကအကိုအတွက်ကိုဒီ ticket လေးလာယူလိုက်ပါနော်။လင်းလေတင်နေလေ။ဒိုင်းရီကတော့ကိုပြစ်သူကိုရွေးချယ်လိုက်ပါပြီ။ညီမလေးကတော့ရွေးချယ်မခံရပေမဲ့ကိုပြစ်သူရွေးချယ်ခံရလို့မောင်နှမတွေကစလုံးပျော်နေတာကိုတွေ့ရတော့ကြည်နူးကြပါလေ။ညီမအဲ့တော့နေ့လယ်ပိုင်းကိုရောက်ရှိလာချိန်မှာတော့အပူရှင်ကတပြေးပြေးနဲ့မြင့်တက်လာပါပြီ။ဒါပေမဲ့လေပြိုင်ပွဲဝင်တွေကအကောင်းဆုံးရှင်ပြိုင်မှုပြင်ဆင်လာခဲ့ကြတာမို့ကိုအလင်းရောက်ရှိဖို့ဇွဲရှိရှိနဲ့ဆောင်းလိုက်နေကြတယ်ပါအခုတစ်ခေါက်ပြိုင်ပွဲဝင်ကတော့ဂီတကိုအရန်ယူသပြီးသူ့အိမ်မက်တွေတကယ်ဖြစ်လာမယ်လို့ယုံကြည်တဲ့အတွက်ဒီပြိုင်ပွဲကိုလာပြန်ပြစ်တာပါတဲ့ကျွန်တော်ကတော့ကျော်စင်တန်ပါလက်ရှိကကျွန်တော်ကနေပညာတက္ကသိုလ်စရုပ်ထာနဲ့ဖြည့်တာပေါ့တခြင်းပေါ့နော်ဒီတခြင်းလောက်ရတာကိုကျွန်တော်ရေးရတာကိုဆိုရတာဝါနာရမ်းပါတယ်ဒီမှာမင်္ဂလာပါရှင်နာမည်လေးနဲ့မိတ်ဆက်ပေးပါဦးမအားလို့အာကျွန်တော်နာမည်ကတော့ကျော်စင်တန်ဖြစ်ပါတယ်ဘယ်နှစ်ရှိပြလဲတာအသက်အာ21ပါကျောင်းတက်တုံးပေါ့ဟုတ်ကဲ့ဘာတက်လဲ TURK 4G ရဖြည့်ထားပါတယ်ဩဟုတ်ကဲ့ဆောင်းမဲဖြည့်ထားတယ်ဘာသချင်းလေးတွေရွေးထားလိုက်ပြိုင်မှုအတွက်အာကိုတာဒီလူရဲ့ပြေးတစားဆိုရဲသချင်း ready ဖြစ်ပြီဆိုရင်ဆိုလို့ရပြီနော်ကပါချေရဲ့တင်းတီးမေနေတာလာခွဲလူတွေနဲ့ခဏတိုင်းစပ်ဖူးခဲ့သူကိုဘသူလဲလုံးမေးတယ်ဖြေကြတယ်သူကခွဲအသပြပေးလို့ရပါတယ်ပင်လို့အင်းစံအပြေဝါဖို့သူဖြေစီပေးလိုက်မယ်ခံစားမှုတွေကိုခဏပေးဖယ်ထားတယ်သူစင်စာတွေ့တော့နေတာရေဟာနွားချီရခွန်းနဲ့ပြေးတစားလို့ပြင်နာစာတော့မရှိဘူးပေါ်လေဒါပေမဲ့ဆိုလို့ရှင်တိပဲအတူတူချင်းမဲ့လေမတူကြတဲ့ဘဝမဲ့အားလုံးကနာတာရေပဲလေရပြီတာတာက high pitch လေးတွေမှာတာသတိထားပြီးတော့ဆိုဖို့လိုအပ်တယ်တိလားနော်တာမားတော့အဲ့ဒါလေးတာမှာလိုအပ်ချက်ကလေးတွေ့တယ်အဲ့နဲ့စူးစမ်းဖို့အချိန်လေးလိုသေးရလို့ကိုဟာဟုတ်ကဲ့ကြံကြံပေးချင်ပါတယ်ဒီနေ့ညီလေးအတွက်ဖြေရတော့ကို no ပါလို့နော်ညီလေးနော်ဟုတ်ကဲ့အမားတော့ yes ဟုတ်ကဲ့ပြေးတော့မင်းတို့နောက်တစ်ဆင့်မှပြန်တွေ့မယ်နော် okay ဆက်ပါ yes yes ဟုတ်ကဲ့ပါခင်ဗျာပြေးပါခင်ဗျာတော့ပါဟုတ်ကဲ့ဟုတ်ကဲ့ပါနော်ဆက်လက်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်တွေကတော့မိသားစုဝင်တွေအများကြီးထိုက်လန့်အားပေးတဲ့ညီစဉ်နေဆိုးနဲ့ဂီတလမ်းကြောင်းပေါ်မှာရှောင်းလန်းနိုင်မှုကြိုးစားနေတဲ့ Dennis Minter တို့ပဲဖြစ်ပါတယ်။သူတို့နှစ်ဦးရဲ့ရှင်ပြိုင်မှုကဘယ်လိုဖြစ်လာမှာလဲဆိုတော့ကြည့်လိုက်ကြအောင်လားဗျာ။အစုံများကြွန်ကြွတ်မှဂျိုကာရီယာကနာဘာနာမည်ကိုသက်သွင်းကဇီးများဆုံးလိချာဒါတွေးရခြင်းဗတ်မှာဒန်းစောင်းဝကနာလေးပါနာမည်ကိုသက်သွင်းကဇီးများဆုံးလိချာ Okay decision time အမတော့သားမာကအတန်ကြည့်တယ်အတန်ကာလာလေး crystal clear ပုံစံလေးရှိရပါတော့ဆိုတော့အမအဲ့ဒါကိုသဘောကျတယ်
ဲ့အတွက်ကြောင့်အမအတွက်ကတော့တောင်း yes ယုံကြည်ချက်အပြည့်နဲ့တောက်ပါတဲ့လမ်းကိုဆက်ပြီးတော့ရှောက်ပါလို့နော်အေးရောက်ပါပြီမြန်မာ idol ဒီကြလမ်းကြောင်းပေါ်မှာရှောက်ဖို့ကြိုးစားနေတဲ့ Dennis Mintek ကတော့ Golden Ticket ကိုရယူနိုင်တော့ပါပြီကျန်ရှိနေသေးတဲ့မေးစွန်းတွေဆိုရဲတီဆိုရှင်မြိုင်မှုကရောဘယ်လိုဖြစ်လာမှာလဲဆိုတော့ဆက်ကြည့်လိုက်ကြအောင်နော် Oh my baby are you holding me day long are ma tatan chi la kwe la de duk ba de ta ya chi le so season ni se e jan twa me san jan le nya ye ma song ne chin ma be hey hey corona ye che la sa mu shi ye mong nya we twa yin khon nai ne ye na long da de de cha la hi che tu ma song ne de twa so ne ma che de chin le မလေးကကာလာတခုတော့ရှိရဲ့ဗလားချင်းလေးလဲဆိုတတ်တယ်ဗာဒါပေမဲ့ငယ်သေးတော့လေနည်းချွတ်နေရလေးကျတော့လိုအပ်ချက်လေးတော့တွေ့တယ်သမီးကမိသားစုတွေပါလာတယ်လို့ပြောရယ်နော်အများကြီးပဲဟောချင်းလားချင်းလားတို့နဲ့တူတူခေါ်ချင်းနေကျွန်တော်ကတော့ yes ပါအမကတော့ပြောပြလိုက်နော်သမီးနဲ့ပတ်သက်လို့ဘာ complaint မှလည်းမရှိဘူးဆိုတော့သမီးစဉ်းစားလိုက်တော့ yes လို့ပဲဖြစ်ချင်ပါတယ်ကိုရင်တက်ကကိုအရေးကြီးနိုင်ခဲ့တဲ့မေးစင်တွေဆိုးအတွက်ကတော့မိသားစုတွေလည်း like အားပေးရကြုံနဲ့သွားခဲ့ပါပြီ။မြန်မာတို့အခုဆက်လက်ရှင်မြိုင်မဲ့ပြိုင်ပွဲဝင်နေရတော့ဖိုတိုမော်ဒယ်တယောက်ဖြစ်ပြီးအဆိုတော်လည်းဖြစ်ချင်ပါတယ်ဆိုတဲ့ဟိန်းဒီဟာငယ်စဉ်ကတည်းကအဆိုတော်ဖြစ်ဖို့အိမ်မက်မခဲ့ရတဲ့ခွန်သိန်းစော်ထွန်းပေါ်တချင်းချိုချိုလေးတွေကိုနှစ်သက်တဲ့ရဲသူအောင်နဲ့မူလုံကနေတကူးတကလာပြိုင်တဲ့ကရင်လေးစော်ထွန်းထွန်းအောင်လို့ပဲဖြစ်ပါတယ်။ကျွန်တော်နာမည်လေးနဲ့မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်နာမည်ကတော့ဟိန်းဒီယာပါ။အဲကျွန်တော်နာမည်ခွန်သိန်းစောထွန်းနဲ့ကျဲသူရအောင်ပါ။ကျွန်တော်နာမည်စောထွန်းတော့ပါ။ Ready ဖြစ်ပြီဆိုရင်စဆောင်လို့ရပြီနော်။မင်းနဲ့ဝေးရမှာလဲမလွယ်။မင်းနဲ့နေဖို့ညာလဲမလွယ်။တစ်ချိန်နဲ့နေဘူးတို့လုံးလာတဲ့တို့ရဲ့ချစ်တွေရဲ့လုံးလာတဲ့ကလာမင်းငယ်So my lone ngana ma mae na me tyaw ne shi ne ni ba ne no kwin ni ha mai kle mo ne na me ho ho rose ro ro rose soon as i go la sao pe ha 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 she ye wo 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 rose we are not chi chi mama Mainly ba jang pe twa Okay decision time Sorry ba tae do ga do no lo bae pyo pya si no Di ni twa do no lo bae pyo pya si no Aimak ko si ne la yoe shin myai ne tu lo le yauk ga do golden ticket ne lwe chaw kae ya bae me tu lo twa twi chong kaung tuk do pye twa si ma ba Oh ga ba ji ye tin the di me ni da la kwe lu ri ne khna ta ai sa phu re tu go ba tu le lo me de ကြည်ကြရဲသူကခွဲအတပြပေးလို့ရပါတယ်ဒေလို့အင်စနာပြေဝဖို့သူဖြည့်စီပေးလိမ့်မယ်ခံစားမှုတွေကိုခနာဘေးဖယ်ထားတယ်စဉ်းစားတွေးတော့နေတာရေဟာနွားချေရကွယ်ငယ်ပြေးတစားလို့ပြင်နာစားတော့မရှိဘူးပေါ်လေဒါပေမဲ့Solo yin dai ba tu ru chin me le pye de za lo a pye na sa ro ma shi bu po le da ba me solo yin dai ba tu ru chin me le ma tu ja de wa ne a long kana da re ba le ni le tu ra ko bo no tor tor le chin na ba pon paw ba de tchin le tor tor wa na ba de wave le tor tor lout dat de သိအများကြီးညီလေးမှာတော့ပြစ်ချက်အများကြီးတော့မတွေ့ပါဘူးเนาะဟိုတော့ပဲပြောချင်ပါတယ်ငါထရီထူးပြောစရာမရှိပါဘူးเนาะ Okay ထူးကြိုက်ပြောစရာမရှိဘူးဆိုတော့သူရကိုအတွက် decision timely ချက်ပါပြီအာညီလေးတော့ yes ပါအမလည်း yes အမလည်း yes ပါပဲ Okay okay ဒီလာပြီပါညီလေးရေညီလေးရဲ့တောက်ပါတဲ့အနာဂတ်လမ်းလေးကိုခုချင်းစပြီးတော့ပလန်ကြီးရှောင်လမ်းပါเนาะဒိုင်နေနဲ့တွေ့ဖို့စိတ်လှုပ်ရှားနေကြတဲ့သူရကိုတော့ golden ticket ကိုရယူနိုင်တော့ခဲ့ပါပြီကျွန်တော်ရမ်းဖြစ်ချင်တယ်ဒီပွဲမှာမြန်မာတို့ကဝင်လာရမ်းဖြစ်ချင်တယ်ကျွန်တော်ပုံဝင်လေးပြောတာဝင်လာရမ်းဖြစ်ချင်တယ်လားဒီနေ့မှာတော့ပြိုင်ပွဲဝင်များစွာရှင်ပြိုင်ပြီးသွားတဲ့အချိန်မှာ Golden Ticket ရရှိသွားသူတွေလည်းရှိသလိုလိုအပ်ချက်လေးတွေကြောင့် Golden Ticket နဲ့လွဲချော်ခဲ့သူတွေလည်းရှိပါတယ်
ခုဆက်လက်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်တွေကတော့အသက်ငယ်ရွယ်ပေမဲ့ဒီနေ့ပြိုင်ပွဲအတွက်အကောင်းဆုံးပြင်ဆင်လာခဲ့တာမို့ယုံကြည်ချက်အပြည့်ရှိကြတဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့ရှင်ပြိုင်မှုတွေကိုကြည့်လိုက်ကြအောင်။နေနေကြတော့လေတွေ့ဝင်ရဖို့မလွယ်တဏှာရှိနိုင်နေငါဘသူမှမချစ်ခဲ့ဘူးတစ်ဖက်တမ်းမနှံ့တွေကိုငါဘက်ကလွှားနေလုံးချင်းချင်းမဆာနာပေးအောင်မလားမျော်လင့်မတရားနဲ့တိမ်နာခဲ့တဲ့ပန်းစည်းများစွာနှွမ်းချောင်းပြီးငါနေချင်ပါတယ်မင်းနာမြေတဲ့ Tin you be that ay kwe Tin you be that ay kwe How we ya guitar lo beat the shin rue su de Tin you be that ay kwe Tin you be that ay kweHa we ye gitalo beat ke twin ge bare na long da le de si when ne ke bi yong twa po ka de twa ta mu le twe swe la ya de min chi mya a ta shin kwe le lo phin ne bi le min ga ti ya la le ba ma leချင်းမြတ်တရားတွေရဲ့ဘယ်မှာလဲအချစ်သက်တရားတွေရဲ့ဘယ်မှာလဲမင်းရဲ့ချစ်ခြင်းတွေရဲ့ဘယ်မှာလဲမင်းရဲ့အနန္တွေရဲ့ဘယ်လိုရင်ဆိုင်ငါသက်ရှင်မလဲမသိတော့ဘူးနောက်နေ့တကြံစုံမယ်လေးသမီးနော်ဒီနေ့တော့ no ပါသမီးနော် no ပါလေမလေးတက်ဖြစ်ရနော်ပြိုင်ပွဲဝင်လေးယောက်ကတော့အကောင်းဆုံးရှင်ပြိုင်ခဲ့ပေမဲ့တွေးကြုံတဲ့လူအချက်လေးတချို့ကြောင့်ဘိုးရင်းကြည်ကန်နဲ့လွဲချော်ခဲ့ရပါတယ်။ဒီကနေ့အတန်းစစ်စစ်မှုကတော့အောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပါပြီ။အတန်းစစ်စစ်မှုဒုတိယနေ့မှာရောဘလို့တိဆိုရှင်ပြိုင်မှုတွေနဲ့ပြိုင်ပွဲဝင်တွေကိုတွေ့ရအောင်မလဲဆိုတာကိုဆက်လက်ဆောင်ကြည့်ကြပါအောင်ဗျာ။မြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်တဲ့ရန်ကုန်မြို့မှာတော့မြန်မာအိုက်ဒေါ်တချင်းစုပြိုင်ပွဲဒုတိယနေ့ကိုဆက်လက်ကျင်းပနေပါတယ်။အနေနဲ့ရရက်ကဂီတဝါဒနာရှင်တွေနဲ့မိမိရဲ့စိတ်ကူးအိမ်မက်တွေကိုလက်တွေ့အကောင်အထည်ပေါ်ဖို့ကြိုးစားနေကြသူအားလုံးဟာဒီနေ့ပြိုင်ပွဲကြီးမှာဆုံတွေ့ကြတော့မှာဖြစ်ပါတယ်။ပြိုင်ပွဲဝင်တွေအားလုံးဟာဒိုင်မင်ရှေ့မှာတည်ဆုပ်ရှင်ပြိုင်ဖို့စောင့်ဆိုင်ရင်းပွဲမဝင်တဲ့အပြင်ကကျင်းပဆိုသလိုပဲမိမိတို့ရဲ့ဂီတအရေးအတွေးတွေကိုထုတ်ဖော်ပြသလိုနေပါတယ်။အခုဆိုရင်ပြိုင်ပွဲဝင်များစွာတွေကမှကောင်းတကအကောင်းဆုံးပြိုင်ပွဲဝင်တွေကိုရွေးချယ်ပေးဖို့ထိုင်သုံးယောက်ကလည်းအဆင်သင့်ဖြစ်နေပါပြီ။အတန်းစစ်စစ်မှုဒုတိယနေ့ရဲ့ပထမဆုံးပြိုင်ပွဲဝင်ကတော့အသက်20ရှိပြီဖြစ်တဲ့အောင်ကိုဦးပါ။ပဋိပညာတက္ကသိုလ်မှာပညာသင်ယူနေပြီးရန်ကုန်မြို့မှာသင်တန်းလာတဲ့ရင်နဲ့ဒီပြိုင်ပွဲကြီးကိုဝင်ပြိုင်ဖြစ်ခဲ့သူပါ။ကဲသူ့ရဲ့တိဆိုရှင်ပြိုင်မှုကိုကြည့်လိုက်ကြအောင်နော်။မင်္ဂလာပါမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နာမည်လေးမိတ်ဆက်ပေးပါအောင်ကျွန်တော်နာမည်အောင်ကူလို့ခေါ်ပါခင်ဗျာအောင်ကူအောင်ကူဟုတ်ကဲ့တက်လို့ရှိပါလေတန်20 20ဟုတ်ကဲ့ဒီ20ဆိုတော့ကျောင်းနေပါတက်လို့ဟုတ်ကဲ့ဘာမေးကြလဲကျွန်တော် GDC 7 GDC 7ဟုတ်ကဲ့ 7 engineer လုပ်မယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲကိုရောမြန်မာရောအစီအစဉ်လေးမှာဘာတချင်းနဲ့ဝင်ရအောင်ရှင်းပြပါမယ်ကျွန်တော်အဲတောင်းအောင်ဆုံးရဲ့တချင်းရင်းနဲ့ရှင်းပြပါဟုတ်ပြီဟုတ်ကဲ့ဘာတချင်းလေးလဲအဒီမစီရဲ့တို့ရဲ့တို့တို့ကိုရဲလေးဟိုအလွမ်းတွေနဲ့ဟုတ်ပြီဟုတ်ပြီမေးတော့မမြည်သေးဘူးမေးတော့မမြည်သေးဘူးအဲ့တည်းကဘယ်တချင်းနဲ့ပထမဆုံးရှင်းပြမလဲကျွန်တော်ရောတာလားဟမ်ရောတာလားတချင်းအော်မက်ကီလုပ်တာလားမက်ကီမစ်လုပ်တာဟုတ်ကဲ့မေတီဟုတ်ပါလားဖန်နီးရှင်ပဲဟဲ့ဒီဟုတ်ပါပြီကဲအဲ့ဒါနောက်တော့ကြည့်မယ်လေနော်ဘယ်လိုဖြစ်လဲနော်ဒါထူတော့ထူးစမ်းတယ်ထူးစမ်းတယ်ထူးစမ်းတယ်တော့တကယ်ရာသီများစွာရန်နေကျန်လုံးပဲမြစ်တရဲ့မြန်တာနှိမ့်ဆက်ရင်းရင်းလေးယူခဲ့ပြီပဲစီကုန်ရဲ့တော့အနံ့ရဲ့အောင်အိဆက်တင်ပြီတဲ့နေဝင်ချင်များတက်ဆောင်ယူသွားဆွေလေသူကိုဆွေနေတာလာခွဲဟိုအရင်ကလုံးပြန်ယူရပြီပါCan we do a change? Can I be the one we should be? A change now we should be on. But I'm not sure. Me and I, the
chain rain down the tree in my sing vale don't get as a gun ya honey le me don't me be blue you my decent ya dre when when me I do to me ya ทุซันเนี่ยเนาะทุซันมาแล้วดาปรมาอุดมหมดเนาะครีเอชั่นเนี่ยเนาะบาไปเปียวๆเอลุเลุถ่าล่ะเลยอูดาเสร็จชอบตัดอ่ะแม้ซีซั่นนี้มาတော့ดีแทบปูบีกางผ่านนี้ไหนมาอเส้นไปมั้ยเนาะอะกูเฉยมาတော့มาတော့ดายนี่อ่ะตาเนี่ยดีเลุถ่าล่ะเลยอูตบอจ๋าเลยป่ะ Yes เนี่ย yes ဆိုတော့ โปรโกติกเกลิโอ้โหเยสปอนเนาะโอเคโอเคเจ๋อหอบป่ะครับมาเอาป่ะเนี่ยนักกันเลยโอ้โหเสียสาพี่แล้วจ้าวแล้วไหนมาดิโกบายแฟนที่มุเนี่ยไทยต้องยอกเนี่ยตะชิงโกตะบုတ်แก้เปี่ยวเอาไอ้โดมาเลยเอาโกอู้ก็รอโบเรนติกเก็ตโกย้ายอยู่ตัวแก่บาบิดาเลยมื้อนี้อะเปิมาตะคาอูมื้อนี้อูเปิมาตูอู้แก่คาจะยีนแน่ข่มเนี่ยตรุจอกแล้วจอกตรุต้องยอกตะชิงโกปองมือสู่ล่ะดิดีกาแล่จ่าล่ะเลยตูก็รอไอ้มาโกบายสตูดิโอพ่นน
ခံရဖြစ်ပါတယ်မေဥခန့်ရဲ့တိဆိုရှင်မြိုင်မှုကိုကြည့်လိုက်ကြအောင်လားဗျာမင်္ဂလာပါမြန်မာလေးမင်္ဂလာပါရှင်နာမည်လေးနဲ့မိတ်ဆက်ပေးပါအောင်တမိနာမည်ကတော့မေဥခန့်ပါမေဥခန့်ဟုတ်ခိုင်းနာမည်ရလာလိုက်ခါလေးတက်ပလာရှိသွားရည်လေ16နှစ်ပါဟဲ့ဖေရ16ငွေလေးပဲရှိသေးရနော်မိဟာဂီတဝါဒနာပါတယ်ဆိုတော့ဂီတမျိုးရိုးတွေပါရောရှိလားဟုတ်ပြပေးပါအောင်အမ်ဖေဖေကဂီတမှုပါရှင့်စနေရဦးတန်းဝင်နိုင်ပါရှင့်မိဆက်ပေးပါအောင်စနေရဦးတန်းဝင်နိုင်ပါစနေရဦးတန်းဝင်နိုင်ဟုတ်ဟုတ်ကဲ့ဖေဖေကဘာတွေသင်ပေးလဲတမိကိုအမ်ဖေဖေကအဆိုတွေတို့ဘာလို့သင်ပေးပါလဲပြီးတော့အမ်ဂီတတီးအောင်ဂီတတီးတဲ့အောင်လို့ဘာလို့သင်ပေးလဲဒါမဲ့အဲ့ဒါတွေတိတ်ဝါဒနာမပါတော့ဖေဖေဟုတ်ကဲ့ဟုတ်ကဲ့အဆိုပဲကိုအဆိုပဲပေါ့နော်အဲ့တော့ကရုစီစင်မှာတမိဘယ်တချင်းလေးနဲ့ရှင်ပြိုင်မလဲ။ငယ်ချစ်ပုံမြင်မမခိုင်ရွှေပါဆိုထားတာ။ဟုတ်ခိုင်ရွှေပါဆိုရငယ်ချစ်ပုံမြင်ငယ်ချစ်ပုံမြင်။အားဆို ready ဖြစ်ပြီဆိုစဆလို့ရပါရဲ့နော်။ဟုတ်ကဲ့။အချိန်နာဟီယထာလေးမြန်နှုံပြေးမိုင်းနိုင်များလေချောတိတ်ကူတာတိမ့်စေစေခြင်းသူဂျင်ဂျင်နာသောရှေ့ပြေးတော့ဂျင်မိုးများရင်ခုန်တတ်စမနဲ့ရင်ခုန်တတ်စမမင်းလာဆောင်နာလေငါလွန်သည်အချီနီပါဆိုတာဆိုပါငါလက်ခံခဲ့ပါပန်းမွင့်တွေကိုလေထဲမှာမြောက်စားပန်းမွင့်ကြွေတွေပြန်ကျဲကုန်တာမြက်ခင်းသိစီမမင်းချစ်တာဝေနံတင်ဆွဲလာရပါပြီသမီးရပါပြီရပါပြီအဒီတချင်းလေးကတမီးနဲ့တိုက်ပါတယ်နော်တမီးကလေဒီရွယ်လေးနဲ့တချင်းလေးနဲ့ကတော်တော်လိုက်ဖက်မှုရှိဒါပေမဲ့တမီးရဲ့အဓိကတချင်းတစ်ပုတ်ရဲ့ရက်တာကအဲ့လိုပြက်တော့ပြက်တော့ဖြစ်လို့မရဘူးပေါ့နော်ဒါကပြိုင်ပွဲလေးဖြစ်နေတဲ့ခါကြတော့လေဆိုတော့အမကတမီးကိုအကြံပေးချင်တာကတမီးစာချက်ကတော့အရန်များသွားလို့လည်းပါမယ်နော်တချင်းလေးကခုမှပြန်စမှတ်တယ်လို့ဖြစ်နေရပေါ့တမီးက16နှစ်ငယ်ပါသေးတယ်တမီးရဲ့နော်အဲ့တော့ဘာပြောသွင်းရအတန်လေးရှိပါတယ်နော်မိမှချိုးတဲ့အတန်လေးနဲ့နော်ငယ်တဲ့အတန်လေးနဲ့အဲ့တော့အမအနေနဲ့ကဘာပြောချင်လဲဆိုတော့တမီးတစ်နှစ်လောက်ပြန်ပြီးတော့ထပ်ပြီးတော့တမီးဒီစာသားတွေမမေ့အောင်အဝင်ထွက်ကလေးတွေမှအောင်เนาะကိုနဲ့လိုက်ဖြစ်တဲ့သချင်းလေးတွေကိုသမီးပြန်ပြီးတော့လေ့လာလိုက်စားမယ်ဆိုလို့ရှိရင်သမီးကပို့ပြီးတော့ကောင်းတဲ့ဆိုရှင်ကောင်းတစ်ယောက်ဖြစ်လာနိုင်ပါတယ်အဲ့တော့သမီးအခုတော့ ready မဖြစ်သေးဘူးသမီးเนาะသမီးเนาะစိတ်မကောင်းစွာပဲပြောပြစီเนาะနောက်နေ့ပြန်ဆုံချင်တဲ့သမီးရဲ့ဒီနေ့တော့ no เนาะဟုတ်ပြီသမီးရဲ့စူးစမ်းလိုက်ပါအောင်သမီးရဲ့เนาะ sorry ပါတယ်အတန်လေးလိုက်ကောင်းပါတယ်နောက်နေ့ကျရင်ကိုလို့နဲ့ပြန်ပြီးမယ်เนาะဟုတ်ပြီဟုတ်ပြီရ no ပါသမီးရဲ့เนาะကြီးကြီးနေပါလေသမီးမေဥခန့်ကတော့အဆိုကောင်းပေမဲ့စားသားမနေတဲ့အတွက်ဟိုရန်တစ်ကန်နဲ့လွဲချော်ခဲ့ရပါတယ်။ဟိုရန်ရိုးထဲမှာတော့ဒိုင်းတွင်ရှိမှလွဲချော်မှုမရှိဘဲအကောင်းဆုံးတီဆိုရှင်ပြိုင်နိုင်မှုလေ့ကျင့်ပြင်ဆင်နေသူတွေရှိပါတယ်။သူတို့တွေထဲမှာတော့လူငယ်တွေဖြစ်တဲ့ထူးတေဆောင်ခေါ်မြတ်တော်တေဆာစုမြတ်နိုးရတနာနဲ့ခန့်ငင်းကျော်ခေါ်ခီယိုတို့လည်းပါဝင်ပါတယ်။အခုသူတို့သုံးယောက်ဒိုင်းတွင်ကိုဘယ်လိုဆွဲဆောင်ဖျော်ဖြေကြမလဲဆိုတာကိုကြည့်လိုက်ကြအောင်နော်။
မင်္ဂလာပါမင်္ဂလာပါသမီးလေးနာမည်လေးနဲ့မိတ်ဆက်ပေးပါဦးအမ်စုရနုရတနာပါရှင်ထူးတယ်ဆောင်ခေါ်မြတ်တော်တယ်ဆောင်ပါခင်ဗျကျွန်တော်နာမည်ကီယိုပါခင်ဗျအချင်းခါကရှုံးလေယုံကြည်တော်ရင်ဆုလို့ဆမ်းမာနေအန်ဒီလေးများပါစေဟောစုခင်လေးဖြစ်ပါစေအချိန်တိုင်းချီရှာနာခြင်းစေရင်ဟာပေးတွေဝေးဝါလေရင်ဒေကချင်းဦးမေငါတန်တာသိလွမ်းနေမင်းချီတယ်လေမင်းလေးတယ်လေငါပြန်ကြရင်ဘာကြောင့်မငါလွန်ဆွေးနေဒီကဘာမြေတွေကမင်းရှိတဲ့နေရာကန်တန်နေတခုငါမနေဘူးစိတ်တရားတွေခေနေရှောက်သွားလေရပြီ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 อืมๆๆตาจีอ่ะอตันเนเนนาเลยนะဟုတ်လားโอเคไอ้ออได้နေရာလေးဒီမှာเนาะเซเว่นนาเลยถั่วနေတယ်အာပြီးတော့ဒါတချို့နေရာလေးတွေကလေဒီသင်းရဲ့တကယ်အနှစ်သာရကဖြတ်ချတဲ့ခါကျညင်းသားဖြတ်ချရမယ်စိတ်တရားတွေနဲ့လာလာအဲ့လိုမျိုးလေးတွေ့ရမယ်ဒါဖြတ်တာအရင်မြင်ရတယ်နော်သင်းရဲ့အနှစ်သာရမရှိဘူးပေါ့အချင်းဆိုတဲ့ခါမှာဒါကီးဘယ်နှမျိုးနဲ့ဆိုသွားရဆိုတာဒါကိုကိုသိရနော်ဒါကီးလေးအများကြီးဖြစ်သွားတယ်အဲ့တော့ဒါသတိထားရမယ်ပလားအဓိက melody ဆိုရဲဆိုရင် melodic ဖြစ်အောင်ဆိုရမယ်နော်အလိုက်ပေါ်အောင်ဆိုရမှာပေါ့အဲ့ဒီအားနဲ့ချက်လေးတမီးမှရှိပြတမီးရဲ့အတန်းမြင်တယ်ပြတော့တမီ range ကျင်းတယ်အ range ကျင်းတဲ့တော့တမီ online တာနဲ့ဟိုရောက်တဲ့နေရာတမီမရောက်ဘူးနော်တမီအတန်းလှအောင်လို့ဆိုတတ်တယ်ဟုတ်ကဲ့ဟမ်ကျေးဇူးပါတယ်အဲ့ဒါကတော့ decision time no ပါတမီရေနော်သူတို့တွေအကောင်းဆုံးစ조사အားထုတ်ခဲ့ကြပါမယ်ဒိုင်းနေစိတ်ကြိုက်မတွေ့ခဲ့ပါဘူးနောက်ထပ်အလဲကျလာမယ့်ပြိုင်ပွဲဝင်တွေကရောဘယ်လိုများတည်ဆို့ရှင်းပြကြမလဲဆိုတာကိုစက်ကြည့်လိုက်ကြအောင်နော်ဒီဒီခါလေးကြလာတဲ့ပြိုင်ပွဲဝင်ရတော့အသက်24နှစ်ရှိပြီဖြစ်တဲ့ဆောလာထော်ဝါပဲဖြစ်ပါတယ်။အာနီလေးကိုကိုရတယ်နော်။အလောဝဲမင်္ဂလာပါလို့ကျွန်တော်နာမည်ဘာထော်ဝါဖြစ်ပါတယ်။ကျွန်တော်တို့နေတာကဒီမြောင်းမြမြို့နယ်စခန်းကြီးကျွေးရမှာနေပါတယ်။သူကတော့ထိမ့်မဲ့ပွဲတွေအမှတ်တရပွဲတွေမှာပျော်ရမ်းသချင်းတွေလိုက်ဆိုရင်ဂီတဝါဒနာကိုအကောင်အထည်ဖော်နေသူတူပါ။ဒီပိုင်းရောအစပိုင်းမှာနှစ်ခုစလုံးကိုဝါသနာပါတဲ့ဆောလာထော်ဝါရဲ့တီဆိုရှင်မြိုင်မှုကိုကြည့်လိုက်ကြအောင်လားဗျာမြင်လုံးမြောက်ပွင့်လို့ထားလဲမြင်အောင်ရုံနေမင်းပဲကိုမြင်နေတယ်ရှင်မထောင်စင်းသာမင်းကနေရယူထားခဲ့ပေါ်ဘွားကိုပိုင်းစွထားလူလုံးသားလည်းမှာစုံရခံစားခဲ့ရတော့ဝမ်းနဲ့လို့လာတယ်那真是一馬口之貴愛沒得你口子只能讀你寫的情背讀裡面沒愛沒得為你累過口追追罵了只能讀你說某情背讀裡面沒弄到的အတရည်လေးဒီဆိုသွားတယ်ပုံစံလေးနှစ်ယောက်လုံးနဲ့လည်းမတူစီတူနဲ့လည်းမတူလုံးလုံးနဲ့လည်းမတူရမ်းကောင်းပါတယ်တန်လဲပွင့်တယ်တုံးလေးလေးကောင်းတယ်မျက်နှာလေးကိုချိုးနေရပဲဆိုတော့ဘာမှတော့ထင်ပြီးပြောကြာမရှိပါဘူးတို့ကတော့သဘောကျတယ်ဘာကြောင့်လဲဆိုတော့တို့လိုပဲတန်လေးကချိုးတယ်ဟုတ်တယ်မလားနော်လေးတို့ Yes ပေါ်မှာမင်းလိုအပ်တာလေးတော့ရှိတယ်ပေါ့နော်အေးအဲ့ဒါဘာလေးလဲဆိုတော့ဒါလေးပေါ်သားရဲ့ဒါလေးပေါ်သားလေးပါအဲ့ဒါလေးပဲเนาะလိုအပ်နေတာလေးကဒါလေးပါအင်းအေးဘီစက်တက်ပုံရတဲ့ဆောလာထော်ဝါတော့ဒိုင်နေရှင်မှာအကောင်းဆုံးတီဆိုရှင်ပြန်ပြီး Golden Ticket ကိုရယူသွားခဲ့ပါပြီဒီမှာအိုင်တော့ကျွန်မဘူးလက်ပါပါအကုန်လုံးကပြည့်စုံဖြစ်သွားပြီတချင်းရွေးချယ်တာအရေးကြီးရဲ့ဆိုတော့အဲ့ဒါပြောအဲ့ဒါပဲငါ့ချက်နော်သူရရှိခဲ့တဲ့ Golden Ticket ဟာသူလျှောက်လန်းနေတဲ့ဂီတခီးလန်းအတွက်တောက်ပတ်ကောင်းတစ်ခုဖြစ်မှာသိကြပါတယ်ဆက်လက်ကြံရှိနေသေးတဲ့ပြိုင်ပွဲဝင်တွေလည်း Holden Run ထဲမှာစောင့်ဆိုင်းနေကြသေးပါ။အဲ့ဒီပြိုင်ပွဲဝင်တွေထဲမှာတော့အသက်16နှစ်ပဲရှိသေးတဲ့တာယာလင်းလက်ခေါ် Small Lee ဆိုသူလည်းပါဝင်ပါတယ်။တာယာလင်းလက်တယောက်ဒိုင်နေစီယောက် Golden Ticket ကိုရယူနိုင်မလားဆိုတာကိုတော့ဆက်လက်ကြည့်ကြပါဦးခင်ဗျာ။
မြန်မာအိုင်ဒေါ်အနေပြန်လည်ကြိုဆိုလိုက်ပါတယ်အတက်ဆက်ချောင်းနဲ့တာရှိနေတဲ့ကိုရင်ချောင်းသားလီတာယာလင်းလည်းရဲ့တည်ဆုပ်ရှင်ပြိုင်မှုကိုဒိုင်တွေကအကြိုက်တွေးပါမလားဆိုတာကိုကြည့်လိုက်ကြအောင်နော်ကိုငါဖြည့်စီခဲ့တဲ့နော်အရာရာနေတွေ့မြဲတဲ့အသိရှိခဲ့သူနော်နေတော့ဆိုတာငါကောင်းလေးငိမ့်လို့နေနှပေးနာမှာကြောင်းယူလေးလို့မြဲတယ်ရှိတာငါကစ်တော့နာတော့ငါနာမရှိခဲ့ပါသေး Okay, ya babi da. Ta tike music kaung ne ma ba ba de. Ta atan le ya le le nge de lu da.generation အစ်တကယ်ကိုအမတို့ကြိုက်တဲ့နေရာမှာပါပါတယ်အသက်အရွယ်ငယ်နေသေးလို့ဒါအတန်ကတိတ် mature မဖြစ်မပြေဝသေးတာပေါ့နော် oral နေရာလေးမှာနည်းနည်းလေးတွေကြီးသွားတာနဲ့ကျယ်သွားလိုက်တိုးသွားလိုက်အဲ့လိုမျိုးအတန်မငြိမ်တာလေးတွေတော့ရှိတာပေါ့ကျန်တာတော့ဒါဆိုတာအမတို့သဘောကျပါတယ်နော်မင်းအတန်ကောင်းတာသိတယ်ဒါနော်အေးဒါပေမဲ့ဒါအချိန်လေးတစ်ခုတော့ယူရလိမ့်မယ်ဘာကြောင့်လဲဆိုတော့အခုမှဒါ golden နော်16နှစ်ပဲရှိသေးတယ်မင်းနောက်နှစ်လောက်ဆိုလို့ရှိရင်မင်းအရန် perfect ဖြစ်သွားပြီအဲ့ဒါပဲအမပြောချင်တယ်နော် okay အားစင်ကျွန်တော်ညီလေးတာယာလင်းလက်အတွက် decision ထိုင်းလိုက်ပါပြီ။တို့ကတော့နှစ်နှစ်အချိန်ပေးခြင်းတဲ့အတွက်ကြောင့်မလို့ no ညီလေးကြိုးစားပါ။ yes နော်။ကျေ yes ပေါ့ဒါရယ်နော်။ဒီလိုကျေးဥပါမပေးနဲ့ဘူးပေးကြချင်သေးတယ်။ဒါပေမဲ့အတန်ကြီးပြေးဝအောင်လို့ဒါအရွယ်ရအောင်လားဒါကြိုးစားရမယ်။ဟုတ်ကဲ့။အရွယ်ရလာလို့ရှိရင်ဒီချက်ကောင်းအောင်ကြိုးစားပါ။တစ်ချက်ကြိုးစားပါမယ်။မြန်မာအိုက်ဒေါ်ဂီတာတီဗီတချင်းဆိုပြသွားတယ်တာယာလင်းလဲ့ရဲ့အခြေချင်းကတော့ရင်နဲ့မလိုက်အောင်ပါပဲဂုံယူပါရဲ့ညီလေးတာယာလင်းလဲ့ရဲ့ဒီတစ်ခေါက်အလဲကြလာတယ်ပြိုင်ပွဲဝင်ကတော့ဂီတာကိုပဲဇောက်ချလုပ်ဖို့ဆုံးဖြတ်ထားပါတယ်ဆိုတော့ပြိုင်ပွဲဝင်ဖန်တစင်တင်းလဲ့ဖြစ်ပါတယ်သူမကတချင်းဆိုတာကိုဒါမကတချင်းရေရတာကိုလည်းဝါသနာပါသူပြောက်ပါသူမဂီတာနဲ့ပတ်သက်ပြီးတော့ယူရတော့ယူရတချင်းဆိုလဲတဲ့အချိန်တချင်းနဲ့ဟောင်းနေတဲ့အချိန်တိုင်းကိုကတခြားကဘာရောက်သွားသလိုလိုစိတ်ထဲမှာကြည်နူးသလိုမျိုးဖြစ်နေတာတဖြည်းဖြည်းနဲ့မှအသက်ကြီးလာတော့18နှစ်လောက်အသက်ကြီးလာတဲ့အချိန်မှာငါဒီလုပ်ကိုလုံးဝဖြစ်တော့မယ်ငါစောင့်ချပြောငါလုပ်တော့မယ်ပေါ့နော်မင်းကတမီတစ်ချက်ဆိုနေတယ်ပေါ့နော်ဒီကမင်းနဲ့ပြန်မယုံဘူးမယုံအဲ့ဒီမှာတစ်ပတ်လောက်နှစ်ပတ်လောက်ပြီးဒီမှာခွင့်တောင်းခဲ့ရအဲ့နဲ့ဒီမှာဆင်းပြီးကြောင်းလာတော့တက်ပြီးတော့ပြန်လာအခုတစ်ချက်ဆိုလို့စပြီးရလေးခြင်းနဲ့ပေါ့ဒီသားစုတွေရဲ့အားပေးမှုတွေကိုပါအပြည့်အဝရရှိထားတဲ့ခိုင်ခင်တင်တဲ့တည်ဆုံမှုကိုခိုင်တွေကအကြိုက်တွေ့ပါမလားဆိုတာကိုစက်ကြည့်လိုက်ကြအောင်နော်သမီးနာမည်လေးနဲ့မိတ်ဆက်ပေးပါဦးရှင်။သမီးနာမည်ကခိုင်တစင်အတင်းမှာသမီးတက်က22နှစ်ပါ။တချင်းနေပါရောရေးဘူးလား။ရှမ်းတချင်းဟုတ်ရေးဖို့နည်းနည်းပါပါ။အာတဲဟုတ်ပါလား။နော်တယ်လန့်ရှိတယ်။တခြားတူရီယာတွေတီးတက်လားသမီး။ဟုတ်သမီးဂီတာတီးတက်ပါ။ဟုတ်လား။ Ready ဖြစ်ပြီဆိုဆိုလို့ရပြီနော်။နောက်ကြည့်မယ်။လူဟာတရားဟောင်းထရှိချိန်မှာဖို့ကိုပြန်တန်တာနေချကြဲရခဲ့ပုံများကိုတွေးရင်းနေจูโดมะมินทีลาเยมาลงชาตวายุงเนอาลองกุมินสิเปงาบวนะยิงเกเปฮอโยตาลุนะตะลองนาลีโกเซ็งไลควยยะตะลาโยตาลุนะตะลองนาลีโกเมนีดุนินเปียวไนมะลางาရပါပြီသမီး။သမီးကသစာသားတွေပေါ်မှာရော mood ကိုထည့်ပြီးဆိုသွားတာလည်းအင်တန်ကောင်းတယ်။သမီးကအတန်မှာ color တစ်ခုရှိတဲ့အတန်ပိုင်းရှင်ပါနော်။အဲ့ဒါလေးလည်းအမတွေ့ပါတယ်နော်။ decision time မမတော့မမပြောတာမရှိပါဘူး yes ပါ။မမကလည်း yes ပါသမီးရဲ့နော်။ဘုရားလည်း yes ပါဗျာ။ကဲဟုတ်ပါပြီသမီးရဲ့ဒါလေးကိုလက်ခံယူပါအောင်ရှင်။ကျေးဇူးပါလင်းလက်တောက်ပါတဲ့နေရကလေးကိုသမီးအနာဂတ်ကလေးကိုခုရှင်းရနေပြီးရှောင်းလက်နိုင်ပါပြီ။နော်ဟုတ်ပါပြီ congratulations ပါ။မြန်မာအိုက်ဒါ
ကောင်းဆုံးတိကျချင်နိုင်သွားတဲ့ခိုင်တဆင်တင်ရတော့ထိုင်ထိပ်ပေးတဲ့ Golden Ticket ကိုရရှိသွားခဲ့ပြီဖြစ်ပါတယ်ဒီတစ်ခါမှာတော့သက်ဆောင်တော်တဲ့အမှုပညာရှင်တယောက်ဖြစ်ချင်ပါတယ်ဆိုတော့ရှင်စင်မိုးကဘာကျော်ဆိုတော်တယောက်ဖြစ်ချင်ပါတယ်ဆိုတော့မတ်ဒီခံပြီနေရလေဒကုဒကလာပြိုင်နဲ့ကျောင်းဆရာမလေးဣမွန်တွေ့လို့ရဲ့ပြီးဆိုရှင်ပြိုင်မှုကိုရင်တွေ့ရမှာပါမင်္ဂလာပါရှင်မင်္ဂလာပါရှင်စင်မိုးပါနမေအိမ်မွန်တွေပါရှင်အကျောင်းနမေမတ်အသက်ဘယ်လောက်ရှိပါလဲ28 22 25နှစ်ရှင်အလုတ်ကဘာလုပ်တာလဲတမီးကဇာတ်သဖြင့်ကပါလဲဟုတ်လားဟုတ်ကဲ့စာသင်နေရစာသင်နေရကျွန်တော် guide teacher ကျောင်းဆရာမရှင်ဆရာမလုပ်တာကျောင်းဆရာမကျောင်းဆရာမလို့လည်းမထင်ရအောင်နော်ဟုတ်တယ်နော် तू ကစာသင်နေရကျောင်းသူလေးလို့ပဲဒါဘာလို့မျိုးလဲဒါကျွန်တော်အင်္ဂလိပ်မြန်မာမျိုးလူမျိုးပါရှင် ready ဖြစ်ပြီဆိုကိုယ်နားထောင်ကြည့်နော်meaning got ne long watch and do abandon တွေလဲခုတော့ရန်သူဘယ်သူကမိကိုလာလာလုံးမွေးတယ်စဉ်းစားကြည့်လိုက် oh got she za naga ပြောတဲ့စကားတွေနောက်ကျော်ဘက်ကရန်ထိုးတဲ့တားတွေတက်သေးပြားရှင်မငင်းတဲ့ oh မြဲရကြရင်သိကိုမုံရောသားချင်းအောင်ဆောင်ရင်ငါစိတ်ကမုံခိုးစားမမြင်ချင်းအောင်ဆောင်လို့မရတဲ့ဆိုတရားလုံးလာတော့စကားချုံမပေါ်သူမှလည်းမခံဘူးချေပါမရှိတဲ့ကိုပါတဲ့ကိုခွဲ you you my my to go when that is ချေကလွယ်လို့မင်းတို့ပါမရှိဘူးချေရဲ့ဒါနောက်ဆုံးချက်ပဲတန်ပါတယ်ကိုယ်လေးစေးတကြလို့ခနာလုံးမျက်နှာပြန်မသွားနဲ့အပိကေသူချင်းလေးရေဟူးစေးညရမစ်ကာလစ်ကွန်ဒေါင်မပြောရှာဘူးဒါနောက်ဆုံးချက်ပဲတန်ပါတယ်ပြောပြတော့မယ်နှလုံးသားထဲကစကားလေးကွန်ကိုနေတယောက်ထဲတွန်းတုံရှိနေတဲ့စိတ်တွေညောင်ပြန်ချင်းလေးโจโรสเลมินาซนโลทาโมดากังเกเมจีเยอากกาชิชิตะมยาชาจายเตบีပြောเมอเลนะซงดิสกาโยชิซงมาเบเมเตียวเทงาซึเมบีมะตูเรเมเมเมงางายะซึตูเมเทเมเมชาดอพิมชิบูชาบาบีมีซูตวายแท้มาโกเยมูดเนโกเยสไตล์เนရှင်းနေကိုပုံဖော်ပြီးတော့တီးဆိုသွားတာကိုတော့ကောင်းကောင်းတွေ့ရပါတယ်။မြမသချင်းကိုတာဘိုးလို့ဆိုတာပဲ။ version အဲ့လိုလုပ်ထားတာ။အေးအဲ့လိုပုံစံ။ဒါပေမဲ့အမပြောစင်တဲ့အထိပဲကဒါကောင်းပါတယ်မကောင်းတာမဟုတ်ဘူးပေါ့နော်။ဒါပေမဲ့တချို့မြမစာသားရဲ့သူ့ရဲ့ diction ဆိုတာတားလည်းသိပါတယ်။ဟုတ်တယ်။ဟဲ့အဲ့ဒီ diction ဆိုတဲ့ဥစ္စာကဒါပေါ့ပေါ့တေးသေးမဟုတ်ဘူးလေ။ဘာဖြစ်အစာသားကိုပီတာအောင်ဆိုနိုင်ပြီးတော့တားရဲ့ဒီပျော်ဝင်မှုစီးဝင်မှုဟာသချင်းပေါ်မှာပေါ်မဲ့ပေါ်တဲ့အခါကျတော့မှဒီသချင်းကိုခံစားလို့ရတယ်တာ။သမီးကဒီပြိုင်ပွဲအတွက်ဆိုပြီးသချင်းရွေးလာတာလေ။ဆိုတော့ကကြကိုရွေးလာတဲ့သချင်းကတကယ်လို့ performance ထည့်မယ်ဆိုရင်ဒီလေ့ကျင့်တဲ့အချိန်မှာသမီးတိမာပဲဘယ်လောက်လောက်နှုံးဆိုရင်ရမှာလဲဆိုတော့အခုသမီးကနစ်မြန်တယ်သမီးရဲ့။အဲ့တော့ကြသမီး performance ပေးတဲ့ခါကျတော့မောတာပေါ့နော်။သူ့ပုံမှန်သချင်းကနည်းနည်းအေးတယ်သမီးရဲ့။ဆိုတော့ကကြသမီးသချင်းရွေးတာနည်းနည်းမှားတယ်လို့တော့မပြောချင်ဘူး။ decision time ကဲဒီဆိုရှင်မြန်သွားတယ်ပြိုင်ပွဲဝင်၃ရောက်အတွက်ဒိုင်တွေရဲ့အဖြေတွေကရောဘလို့ဖြစ်လာမလဲဆိုတာကိုကြည့်လိုက်ကြအောင်နော်။ Yes.Yes. Yes ba. Performance ကောင်းကောင်းနဲ့တီးဆိုရှင်ပြိုင်သွားတဲ့စီစဉ်မှုရင် Congratulations ပါဗျာ. No လို့ပြောပြစီနော်. Ready မဖြစ်သေးတဲ့အတွက်ကြောင့် No ပါသမီးရဲ့. Note စင်ကိုတက်လန်းခွင့်မရခဲ့တဲ့ပြိုင်ပွဲဝင်မြောက်အတွက်တော့စိတ်မကောင်းပါဘူးဗျာ. ဒီတစ်ခါမှာတော့အသက်23နှစ်အရွယ်ပြိုင်ပွဲဝင်ပြည်ဖြူအောင်ပါ. အသက်25နှစ်အရွယ်ပြိုင်ပွဲဝင်အောင်ညီညီထက်နဲ့အသက်23နှစ်အရွယ်ပြိုင်ပွဲဝင်မမအောင်တို့ရဲ့တီးဆိုရှင်ပြိုင်မှုကိုမြင်တွေ့ကြရမှာပါ.ရင်နေတော့သူနဲ့တင်းနေတော့သူကပေးတဲ့ဘူးချင်းလည်းမတူအလုံးကိုပြုံးပြကငါနှောက်ဆက်ကုံလုံးကယူကြည့်တယောက်လိုလာတတ်မှန်ပြိတချီရလက်ခုံများကငါတွဲမဟုတ်စင်မမကိုယူကရနဲ့တက်ဆုံငါငါကိုတည်နေတဲ့သူဘလောက်တောင်ရှိခဲ့တလဲမြုံနဲ့ကြံများစွာနဲ့ငါလိုက်မရှာခဲ့သူမှမချရင်လဲအချင်းဆုံးတဲ့ဒီဆက်ဆုံမဲငါရှင်းတရနေတရညီမပြီးမရောက်ချောမစီရီထုတ်တာကောင်းတဲ့ဆိတ်ရကြတဲ့လေချင်းဟာမွေးရပါပြီသားအတတ်တော်တော်မသိနောက်ကြငါကိုတတ်တဲ့နေမော်လာနင်းချောင်းစိတ်ညီစေးတွေတောက်ချောင်းနေရအနေအားလေမျိုးကိုသားနဲ့ထောက်ထားအချိန်မှသင်မသိပြီးသားအခုတည်းကတဲကိုခွဲတော့ယူသွားနင်း
ชวนในนั้นเลยเพียงบ่ได้งาจาซ้องเนี่ยในนั้นน่ะเกตุเมเมงาจาซ้องใจงาเป็นกูเมวินลาปีแลเปียวจาดูงากูทูปีอสีซําเตะงายสกากูเนหาควลโลติกายเยตําบ่ยังไม่ชีอบ ကပ်ပြန်လဲကတဲ့ဝေတောက်ပန်အချေရလမ်းမငါနောက်ချင်းနေတဲ့ဝေတောက်ပန်ဝိုးဝိုးရာမီမောင်လေးရပြီရပြီရပြီသူတို့တုံရောက်အတွက်ထိုင်တုံရောက်ရဲ့အဖြေအရဆော်ရီပါမောင်လေးရေနိုးပါနော်โอเคဒီနေ့အတွက်တော့နိုးလို့ပဲပြောမယ်နော်မိအဖြေအရဆော်ရီပါနိုးလို့ပဲပြောချင်ပါဒီပြိုင်မိုးဝင်တုံရောက်ကတော့အားနဲ့ချက်တွေရှိနေသေးတဲ့အတွက် နောက်တစ်ဆင့်မှာဆက်လက်ရှင်းပြွေးမြင်ရရှိခဲ့ကြပါဦးခင်ဗျာ။ရန်ကုန်မြို့ရဲ့အတန်းစစ်စစ်မှုအတွက်နောက်ဆုံးပြိုင်ပွဲဝင်ရတော့မင်္ဂလာတုံစက်မှုစုံတွေကအထည်ချုပ်စက်ယုံတစ်ခုမှအလုပ်လုပ်နေတဲ့ပြိုင်ပွဲဝင်တက်စော်ပါ။မင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒါနာမည်လေးနဲ့မိတ်ဆက်ပေးပါဦး။ဟုတ်ကျွန်တော်နာမည်တက်စော်ပါခင်ဗျာ။ဒါအသက်ဘယ
Hot, mama, I drama. ตั้นน่ะเสียอ่ะมั้ยဆိုလို့ရှင်เสียตั้นကိုရေးပေးတင်ပြီသူတွေအတွက်ပြန်လဲထူအောင်လေးမှာလူခြင်းပါတယ်ခင်ဗျာချန်နယ်เสียตั้นတော့ဂီတာလမ်းเจ้าဟာဆက်ရှောက်ဖို့အထောက်ပံ့တစ်ခုကိုနေနဲ့ယူထားခြင်းပါတယ်ခင်ဗျာဟုတ်ပါပြီ ready ဖြစ်ရင်စဆုံးမင်းကိုတတိယရတဲ့မျက်ဝန်းလေးကညိုယူဖန်းစားတတ်တယ်ကြဲကြွေချိန်မှတန်းတားစေအနီအောင်ချဲတဲ့ပါပြန်လေတိမ်ဆိုင်တွင်ရပြောင်းပြလိုက်သူကိုတူတူလေးပေါ်ချစ်တယ်ရပြီသားဒါမှဆို ဒတ်တဲ့ဆိုနိုင်တဲ့အဆိုကောင်းတဲ့ဟာတွေကတော့အားလုံးပြည့်စုံတယ်เนาะဒါเนาะဆိုသွားတဲ့အားလုံးဟာဘာမှကိုအထူးအပြစ်ပြောစရာမရှိလောက်အောင်တော့ကောင်းမွန်တယ်ဒါပေတိလုံးဝကြီးတော့ perfect မဟုတ်ဘူးပေါ့အမအနေနဲ့ကတော့ဒါကို chance တစ်ခုတော့ပေးကြပါလေเนาะနောက် level တစ်ခုမှာဒါဘယ်လောက်ထိလုတ်ပေးနိုင်မလဲဘယ်လောက်ထိလုတ်ပြနိုင်မလဲဆိုတဲ့အပေါ်မှာတော့အမငြင်းစင်တယ်ဟုတ်ကဲ့ မမယွင်းတော့မခံဘူးတော့တာဟုတ်အမယွင်းမခံဘူးเนาะအဲ့တော့အမကတော့ yes ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီစီပြောသားလို့ပဲဘယ်လဲမယွင်းတော့မခံဘူးเนาะခရီးပေးနိုင်လားဟုတ်ပေးနိုင်ပါတယ်အပေးနိုင်တော့ yes ပေါ့ okay အေး yes ပြီးတော့နောက်ဆုံးမှရယူပြီးနောက်တက်စင်ကိုတက်ရောက်ခွင့်ရသွားပြီပဲဖြစ်ပါတယ်ခင်ဗျာအခုဆိုရင်တော့မြန်မာအိုက်ဒေါ်ရဲ့မြို့ကြီး၅မြို့မှာအတန်စစ်စေးခြင်းအဆင့်ဟာအောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်အဲ့ဒီထဲကမှာကိုရင်တက်ရခဲ့တဲ့ပြိုင်ပွဲဝင်တွေကတော့တောင်ကြီးမြို့မှာဆက်ချောင်းရောက်အိုက်ဒေါ် This is Myanmar Idol. Myanmar Idol. Fighting. My idol.
မော်လမြိုင်မြို့မှာစနေရောက်မြမအိုက်တော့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 ပတိမြို့မှာ14ရောက်နေMy idol, my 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 idol. Welcome to my idol. Shango Myo Ma 24 My idol, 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 my idol.Yes, I did it. My idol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 . နောက်တစ်ဆင့်ကိုတက်ရောက်ခွင့်ရသွားခဲ့တယ်။ဒီပြိုင်ပွဲဝင်86ယောက်ထဲကမှဘသူကမြန်မာ idol ရဲ့ winner ဆုရှင်ဖြစ်လာမလဲဆိုတာလည်းတကယ့်ကိုရင်ခုန်ကြပါပဲ။နောက်တစ်ပတ်မှာတော့နောက်တစ်ဆင့်ကိုတက်ရောက်သွားပြီဖြစ်တဲ့ပြိုင်ပွဲဝင်86ယောက်ရဲ့တီးဆိုရှင်မြိုင်မှုတွေကိုရင်ခုန်စိတ်လှုပ်ရှားပွဲမြင်တွေ့ရအောင်မှာပဲဖြစ်ပါတယ်ခင်ဗျာ။